အလုံးမဲမိင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေတကယ့်ကို Britain မှာနာမည်ကြီးတဲ့ Boxing Day မှာပဲ Premier League ပွဲစဉ်အထူးသဖြင့်6ပွဲတောင်ကစားခဲ့တယ်ဘောဓာတို့ရေးစတိုင်ကြပြီးတနေကုန်ပုံမပြက်ပဲကေတကျော်ကျော်နဲ့လန်းကျင်နေဆိုရင် Citron Hespry လေးရှိရနော်လိုချင်တဲ့ပုံစံကိုစိတ်တိုင်းကျပုံသွင်းနိုင်ပြီးစပိတ်ဖြတ်စည်းတာမျိုးပေါောက်ထတာမျိုးလည်းလုံးဝမဖြစ်ဘူးရင်းနှက်အလန်းလေးတွေနဲ့အစိမ်းအပြာ၊ရွှေငွေ၊ကာလာလေးမျိုးရှိတဲ့ Citron Hespry လေးကို ဆိုင်ကြီးဆိုင်ခွဲအားလုံးနဲ့အမျိုးမျိုး!=နေနေရှိအလှကုန်ဆိုင်အများစုမှာဝယ်ယူလို့ရနေပါပြီဗျို့ ကစားတဲ့ပွဲတွေကလည်း Manchester United တို့ Leicester တို့ Arsenal တို့ Chelsea တို့ Man City တို့ Everton တို့တွေတကယ်ကိုပွဲကြီးပွဲကောင်းတွေအပြင်းတကယ်ကိုခြေမှန်နေတဲ့စောင်းတန်လဲပါတယ်။ဆိုတော့ဘောက်စီးလိမှာကစားတဲ့၆ပွဲမှာဒီပွဲပဲအဝေးကွင်းနိုင်ခဲ့ပြီးတော့ January တွေကအင်ကွိနေတော်တော်များများရလတ်ကောင်းနေကြတယ်။ဘောက်စီးလိက၆ပွဲကိုကြည့်ရင်ပထမဆုံးပွဲအပြည့် Manchester United နဲ့ Leicester City ကိုစာကစားတယ်။ဒီပွဲကတော့အားလုံးမျှော်လင့်ထားတာက United အနေနဲ့ ဝေကွေစแตกနိုင်ပွဲကြောင်းလက်စတာရဲ့မီမာနိုင်ပွဲရနိုင်နေနောက်တစ်ခုကဒီနှစ်သင်းထိတ်တိုက်ဆုံတွေ့တိုင်းမှာလက်စတာကိုအမြဲအသာစီးရလေရှိတဲ့မန်ချက်စတာယူနိုက်တက်အင်းနဲ့ သူတို့ရဲ့စံချိန်ကောင်းကိုထပ်ထိန်ထားနိုင်မှုလို့မျှော်လင့်ခဲ့ကြတာတကယ်တမ်းမှာလည်း United ကဥဆောင်ကိုသွင်းနဲ့နောက်တစ်ခုကအနိုင်ဂိုးလေးထပ်သွင်းခဲ့ပေမဲ့ဒီနေ့ပွဲမှာ United ကိုကန်ဆိုးသွားစေတဲ့အချက်ကသူတို့အသင်းရဲ့ခံစစ်ကိုပဲအပြစ်တင်ရမှာပါဂိုးတွေကိုရာဘူးခတ်ခဲခဲ့သွင်းနေတဲ့အချိန်တစ်ဖက်မှာလေခံစစ်ကလွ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 ဂိုးတွေပြန်ပေးနေရတာကဒီနေ့ရသည့် Manchester United ရဲ့အကြီးအကျယ်ပြက်တားပဲ Leicester ကတော့ဒီနေ့ရသည့်မှာအဝေးကွင်း9ပွန်းမှ6ပွန်းနိုင်2ပွန်းရှုံးသွားပေမဲ့အင်္ဂွင်း ငါပွဲမှာတော့သူတို့၄ပွဲတောင်ရှုံးထားတယ်။ဆိုတော့အင်ကွိုင်းမှာသူတို့၄ပွဲရှုံးထားတဲ့မှတ်တမ်းကိုသူတို့အဆုံးတက်ချင်နေ။လက်စတာနီနဲ့ဂျေမီဗာဒီကိုထောင်ထားပြီးတော့ क्व င်းလေကယူလီတီလီမန်နဲ့တပတ်ကဂျိမ်းဆက်မက်ဆင်ကစားပြီးတော့ပွဲထွက်လာခဲ့တယ်။တပတ်ကယူနိုက်တက်ကတော့တိုက်စစ်ပိုင်းမှာအက်ဒီဆင်ကဗာနီကလစ်ဖလာမှာခြေစွမ်းပြပေးမိတယ်။ဒီပွဲမှာတော့မာကက်ရက်ရှိုးနဲ့အန်ထရီမာရှယ်ကိုပွဲထဲကစားတယ်။ပြီးတော့မှခံစစ်၃ယောက်ထူးထူးခြားခြားပြောင်းလဲပြီးတော့လူလျှော်နဲ့ဒန်ညင်ချင်းကိုထားတယ်။ခံစစ်၃ယောက်ကတော့ မကွာယ e, e so ch ာရဲ့လင်းတလော့ရဲ့အဲရီဘာရဲ့ပေါ့ဒါဒီလိုပုံစံထွက်လာတယ်။အကွင်းလယ်ကတော့ဆိုရှာဂျိုက်တဲ့ဖရက်နဲ့ထော်မန်ဒီအတွေ့ကြားပြီးတော့ဘရူနိုဖရန်တက်စ်နဲ့အထောင်တိုက်စစ်မှုဖြစ်တော့မာကက်ရက်ရှ်နဲ့အန်ထနီမာရှင်နဲ့မန်ချက်စတာယူနိုက်တက်က chest ၄လေး create လုပ်နိုင်နေတယ်တကယ်လေးကောင်းအောင်ကစားနိုင်နေတယ်ဘောဘလတ်စတာကဘောလုံး position ပိုကင်ထားပါမိဒီကနေ့ chest တွေကို create လုပ်နိုင်နေတာက united ပါဒီနေရာမှာပြဿနာက manchester united တွဲကိုရရှိတဲ့အခွင့်အရေးတွေကိုအသုံးမချနိုင်တဲ့အချက် market ratio ဆိုရင် double လောက်မှသူအပိုင်၃ချိန်လောက်ရတယ်တကိုးပဲသူရပြီးချက်နေနှစ်ဂိုးကတကယ်ဆိုရင်၃ဂိုးလောက်တော့ဝင်သွားသင့်တယ်ဒီကြားထဲမှာဒီ manchester united အနေနဲ့ဒီ sloppy အမှားလေးတွေနောက်သူတို့တကယ်သာခံစစ်ကိုကြည့်ကြမတ်မတ်နဲ့ closing down လ so ုပ်နိုင်မယ်ဆိုရင်ลาสတာရသွားတဲ့ဂိုးတွေကိုသူတို့ကောင်းကောင်း ထိတ်ထိတ်တဲနိုင်ပြီးတော့ပြေးရအောင်ကစားနိုင်ပေမယ့်သူတို့ရဲ့ခံစစ်ပိုင်းအားနည်းမှုတွေပေါ့ပထမပိုင်း23မိနစ်မှာ Bruno Fernandes ပေးတာကနေ Marcus <laughs> Rashford ទွင်းတယ်နောက်38မိနစ်မှာ Fernandes ရဲ့အမှားပေါ့ဗျအဲ့ဒါကမကွာယာအေရိယာထဲမှာအမှားကနေ Fernandes ရချပြီးတော့မှပြန်လှည့်မှာបာသွားတဲ့အဲ့ဒီအမှားကနေပဲ क्व င်းလေက Fred နဲ့ Tomini ရဲ့ Closing Down ကအားရစရာမရှိခြင်းမှာ Harry Van ទွင်းသွားပြီးတော့ချေပါကူရရ United အနေနဲ့ဒုတိယပိုင်းမှာလည်းဒီတော်တော်လေးကိုပြောင်းလဲပြီးတော့ကစားပုံတားတယ်ဖော့ပါတို့ပါလဲဝင်လာရင်းနဲ့မှမိနစ်90ကျော်မှာ ဒီຊင်ຄະບານີ້ဝင်လာတဲ့တပွဲလုံးຕົ້ມကြတဲ့မာຊီကိုຄະບານີ້ກະຕູ່ဝင်လာပြီးພຽງ6ນາທີມາແ ભ ເຊຊ້ວ້ານປ່ປິໂລຢູໄນເຕັດໃຫເອອະນາຍໂກຜິດເສີມເ ગો ກໍຕູ່ຜ່ານດີໄປແດດາໂກບຣુໂນຟີນັນເຕສກັນຕ້ວນດດາຫາຕູ່ຕວດດໍພຣີເມຍລີ30 ગો ກໍປາວມປັດຕະກເຄດາ26 ગો ຕ້ວນມີ33 ગો ຜ່ານດີໄປແດດາເບເມ85ນາທີມາຢູໄນເຕັດຄັນສິດ4ຢ່າງຊີດິຈາເດກາຈີມິວາດີກາໂພຊິຊັນກໍຍ້າຍອອງຢູ່ປິ လန်ချောင်းပြောင်းဝင်သွားတယ်အိုက်ဂူးကလန်စတာအတွက်တကယ့်ကိုအရေးပါတဲ့ဂိုးတစ်ပွဲလုံးတိုင်းတာနေလန်စတာဟာတကယ်ဟာတကယ့်ကိုဂျင်းနေတဲ့ဘာကြောင့်လဲဆိုတော့သူတို့ခြေစွမ်းမကောင်းကြဘူးယူနိုက်တက်အတွက်တကယ့်ကိုအရေးပါတဲ့နောက်ထပ်နှစ်မှတ်ကခံစစ်အမှားကြောင့်ပဲပြီးလိုက်ရတာဒီအတွက်ကြောင့်မန်ချက်စတာယူနိုက်တက်ရဲ့သူရှာကတော့တိုးတိုးကိုစိတ်ပြတ်နေသလိုချန်ပီယံလူပွဲမှာဒုတိယနေရာထိတက်လာမယ့်အခြေအနေမျိုးထိသူတို့ကအဆုံးရှုံးသွားပြီးတော့လန်စတာကတော့ပုံစံကောင်းဆက်ပြီးပြသနိုင်စေပါတစ်ချိန်တည်းမှာပဲနောက်ထပ်ပွဲစဉ်တွေမှာ အက်စတန်ဗီလာကတယောက်ယောက်ကစားရင်လေဗာပူးကိုဂိုးပြတ်ရှုံးထားတဲ့ခရစ္စတီယန်ဘယ်လစ်ကိုအင်ကွစ်မှာနိုင်နေ။ไทรိုမင်းစ်နဲ့တစ်ဖက်ကရူဖရီဇာဟာတို့အပြန်လန်ပြီးခန်းခနဲကလတ်ရှ်ဖြစ်နေရင်ကာဒုတိယပိုင်းမှာไทรိုမင်းစ်ထိုးခံရတယ်။ဒါပေမဲ့ဒင်းစမစ်ရဲ့ဗီလာဟာတော်တော်ကိုကောင်းနေဗျ။ဟော့စတကိုအေကာစီတကိုနဲ့ဘာတန်ထရိုင်အိုတီတကိုးစီတွင်းပြီးတော့သူတို့၃-၃ပြနေတယ်။ဒါတော့မှအိုလီဝီကင်ကန်သွင်းချက်တွေကတိုင်ထိပ်သွားလို့ဗီလာကန်ဆိုးသွားခဲ့တာပါ။ဒါပေမဲ့ခြေစွမ်းရတော့ဗီလာအားကြီးကောင်းပြီးတော့နိုင်ပွဲဆက်ခဲ့တယ်။တစ်ဖက်မှာတော့ဖူဟန်ကဆောင်းတန်နဲ့တည်ကြခဲ့တယ်။ဒီဘက်မှာ ကတုဘတာကုမလာအခွင့်ကြီးတွေရခဲ့ပြီပဲပွဲပြီးကံဒီ85မိနစ်မှာဆောင်းတင်ကကအနိုင်ကိုဖြစ်စီမဲ့ဂိုးကိုဒီဝိုကိုထွင်းခဲ့တယ်ကန်ဆိုးသွားတယ်ပဲလူချိုအနေထားကြောင့်ဒီဝိုကိုရဲ့ဂိုးပဲဖြက်ခံရလို့အိုက်ပွဲက ကိုမရှိသေးကြတော့တယ်တခါပေးသက်တီစိတ်ဝင်စားနေတဲ့ Chelsea နဲ့ friend lampay ရဲ့အသင်းက London derby ဖြစ်ဖိအားတွေများနေတဲ့ Mikel Arteta နဲ့တွေ့တယ်သူဒီပြ Arteta နေနေဒီနေ့ရာသီတွဲမှာတတော်ကိုဆူဆူဝါဖြစ်နေတယ်နောက်ဆုံး Premier League ခုနှစ်ပွဲရှိပြီမနိုင်တာသူတို့နောက်ဆုံးနိုင်ခဲ့တာကအော်တိုဘာလမှာပါ Manchester United ကိုနိုင်ပြီးခဲ့တာသူတို့နိုင်ပွဲမရဘူးဖိအားတွေများတဲ့ Arteta ကို Lampard က pressure ထပ်ပေးရမယ်အစားသူတို့ကလုံးဝကိုခြေစွမ်းကြီးမရှိနိုင်ပဲရှုံးသွားတယ်ဒီနေ့ပွဲမှာ Arsenal ဘက်က David Luiz တို့ ब्रिएर ရဲ့ဝီလျံတို့ကကိုဗစ်ကြောင့်၃လလုံးမပါတဲ့ခါမှာအာဆင်နယ်ဘက်ကအပြောင်းလဲတွေအများကြီးလုပ်တဲ့ခါမှာပကာယိုစာကာရဲ့မာတီနယ်လီနဲ့အမ်ရီစမစ်ဘူးလူငယ်၃ယောက်ကိုအရှိမတော့လာကစားတ်ကိုအထောင်ထားတယ်။ပြီးတော့မှကွင်းလယ်မှာဂရန်နီဂျာကနဲ့မိုဟမက်အန်နီနီ၊ခန်စစ်ကတော့သူတို့၂ယောက်နဲ့ခီရင်တင်ဒီ၊ပာဘလိုမာရီနဲ့ဒီရော့ခိုဒင်းရဲ့ဟိုဘက်ခြမ်းကတော့ဟိုက်တက်ဒဲဗ်ပေါ့။ဒီလိုဘက်မှာထူးခြားတာကအာဆင်နယ်လူငယ်သားမတွေရဲ့ energy ၊ကစားမတွေရဲ့ desire ၊ကစားမတွေရဲ့ hard work ကချက်စီးရဲ့ talented ကစားမတွေအားလုံးကိုနိုင်သွားတယ်။ချက်စီးမှာအခု team ပါနာဂါလည်းဂိုးပေါက်ပြောင်းနေတယ်လို့ဒီမွေးမှလည်းရှားတဲ့အပိုင်ခွေချိုးပြုံးတည်ခဲ့တဲ့ချယ်ဆီနဲ့ပြဿနာကပါလေဆိုတော့အာစနယ်တင်ကပိုပြီးတော့ဟန်ကာဖြစ်နေတာနဲ့ပါတယ်။ဒါအာစနယ်တို့ကမဖြစ်မနေအနိုင်ယူရမယ့်ပွဲမှာပကာယူဆာကာတတော်ကိုခြေစွမ်းပြသွားတဲ့34မိနစ်မှာခီရင်တီနီကရစ်ချင်းကိုကျော်ပြီးတော့ဂိုးရပေါက်လို့ဝင်နေတဲ့မှာဖောင်းလုံးလိုက်တယ်ဗျာ။ဒါကတော့နည်းနည်းလေးတော့ကွန်တိုဖာရှင်ဖြစ်တယ်။ဒါပေမဲ့ဒန်လူဂျီဘက်ကကြည့်တဲ့အခါမှာဒီရစ်ချင်းကိုကျော်ပြီးတော့ထီထယ်နီဝင်သွားတဲ့အခါမှာရစ်ချင်းကရောင်းဆိုင်ဖြစ်သွားတဲ့အခါမှာမဆိုတော့လေးထိသွားပြီပဲပယ်နတီပေးလိုက်ရတယ်ဗျာ။ ဘာလို့လဲဆိုတော့မပီးရင်တော့ရပါမယ် re-shape ကတော့ challenge လုပ်တဲ့အခါမှာပေးလိုက်ရတဲ့ along idol ကို luggage ကံသွင်းနေပြီးတော့မှပထမပိုင်းပြီးကံဒီလေးမှာပခါယူဆာကအကြောင်းရတဲ့ free key ကနေ granade jar ကလှလှပပ ကံသွင်းပြီးတော့ tunnel ဖြစ်သွားတယ်။ပွဲကိုအာစနယ်က totally go dominate လုပ်ရင်းကဒုတိယပိုင်းမှာ chelsea ရှီကလည်းကျွန်တော် response တွေးကြည့်နေတယ်။အဲဒီအောင် chelsea ကအပြောင်းလဲတွေတချို့ပြောင်းလဲတယ်ဂျော့ဂျင်ညိုကိုလေးထဲ့တယ်ဟာဆန်နာဒွိုင်းလေးပါတယ်။ဒါပေမဲ့ပြည်တနာကပါလဲဆိုတော့ arsenal အသင်းကတံပြံတိုက်စစ်ကနေပို့ပြီးတော့ thread လောက်လာတယ်ပို့ပြီးတော့ chance တွေပို create လုပ်နိုင်ရင်က96မိနစ်မှာပကာယူစကာပေါ့အဲ့ကို goal ရတာလေ whole arsenal နောက်တန်းက builder ကနေအပေးယူတွေအပေးယူတွေခါတိုင်းတော့က arsenal ရဲ့ builder ကမဟုတ်ဘူးကိုဒမောင်းနဲ့နောက်တန်းပေးယူတော့မှ long ball နဲ့ကန်တੇပြီးသွားတာ။အခုហါကလည်းမဟုတ်ဘူးပုံမှန်က အကွာ open play ကို a builder လောက်သွားပြီးတော့မှာအဲ့ builder ကတဆင့်ပကာယူစာကကသူကိုတိုင်ကန်လိုက်တာလား cross လားတော့မသိဘူးဒါပေမဲ့အဲ့ goal ကဒေါင်းလေးကိုတန်းပြီးဝင်သွားတာအဲ့ goal တကိုယ်တဲ့ Arsenal က3နှစ်ဖြစ်ပြီးတော့ပွဲကို totally control လုပ်သွားတယ်ဒီကြားထဲမှာ Pablo Mari Anini အပိုင်ခွင့်ရေကန်သွင်းတာလို့ Arsenal ဘက်ကအမှန်တည်းပြောရင်ပါ goal ရနိုင်မယ့်5 6 goal လောက်တော့ရနိုင်တဲ့ခြံရှိတယ် Chelsea က goal ရဖို့အတွက်ဒုတိယပိုင်းမှာ Christian Pulisic Reece James တို့ရဲ့ cross တီး Hassan Dwight တို့ရဲ့ cross ကြီးအကျဉ်းကျဉ်းထောင်နေဗျဒါပေမဲ့ Chelsea မှာပြဿနာကနီးပြလမ်းပတ်နေနေ အောင်ချောင်းအိုလီဗီဂျရူးကိုမထည့်တာလေအပေါ်ပေါ်အာတန်နဲ့တိုက်စင်မှုကထည့်ထားခဲ့ရင်အာစနယ်ခံစစ်လုံးဝကိုပျော်သွားမယ်အနေထားကနေဂျရူးကိုမသုံးခဲ့ပဲနဲ့ဂျရူးကိုလုံးဝမသုံးဘူး။ထာမီအိဘရာဟင်က85မိနစ်မှာတကယ် chance နည်းနည်းလေးရနိုင်မယ့်အခြေအနေမျိုးပထမတကူပြန်သွင်းနေမိနစ်90ပြည့်ကနေမှာဟာဗတ်ချောင်းပနီရီရတာကိုဂျိုဂျီညိုကံပေးမဲ့ပန်လန်တော့ဆေးသွားတယ်။ဒါဟာဂျိုဂျီညိုအတွက်လည်းသူပထမဆုံးရတဲ့ရှင်းဂိုးလုံးကိုဝင်အောင်ကန်သွင်းပြီးမှနောက်ဆုံးသုံးလုံးမှသူနှလုံးထိလွှဲထားတယ်။ဒါချယ်လ်ဆီအတွက်တော့လန်ဒန်ဒါဘီမှာသူအထူးသဖြင့်အာစနယ်ကိုနောက်ဆုံး

၉ပွဲနိုင်၆ပွဲတီးအထိကစားပြီးတော့မှအခု၃ပွဲမြောက်သူရှုံးခဲ့တယ်အားလုံးကိုအမရိကွင်းမှာပဲရှုံးနေအာဆင်နယ်နဲ့လဲဘောက်ဆင်းပွဲမှာသူတို့အနေနဲ့ဒါ၁၀ပွဲရှိပြီဇက်တိုက်နိုင်လာတာဒါကြောင့်သူတို့အတွက်လည်းရလ့ကောင်းလို့၇ပွဲဇက်တိုက်9ပွဲပြောင်နေတဲ့အာဆင်အတွက်အရေးပါတဲ့9ပွဲတပွဲကိုရရတယ်ဒါမီခေအာတူတာတို့လည်းပရက်ရှာတွေတော်တော်လေးကိုညောသွားသူလမ်းပတ်အတွက်တော့အေဗရန်ကိုရှုံးနေဝူပါဟန်တန်ကိုရှုံးပြီးတော့အခုအာဆင်ကိုရှုံးလို့အဝေးကွင်း၃ပွဲဆက်ရှုံးသွားတယ်ဒါအာဆင်အတွက်တကယ့်ကိုချူမြင်တဲ့နိုင်ပွဲပါဒါမန်ချက်စတာစီးတီးကတော့ နောက်ဆုံးပွဲအဖြစ်ယူကာဆေကိုကန်ရတဲ့တီဘရူရဲ့အသင်းကတကယ် organize ကောင်းကောင်းလုပ်နိုင်တဲ့အသင်းမတေချာဘူးဆိုတော့5-4ပါမယ်5-4ပါဆိုတော့ယူကာဆေကိုမန်စီးတီးကဖောက်ကိုမဖောက်နိုင်တော့တော်တော်အခက်ကြီးလုပ်ခဲ့ရတာဒါပေမဲ့ quality စင်တန်းရှိတဲ့ player တွေကြွာသွားတယ်ပါတယ်မန်စီးတီးမှာတကယ်ကို quality player တွေပွဲကိုအပြောင်းလဲလုပ်နိုင်တဲ့ကစားမောင်းတွေများတယ်ဒီ16မိနစ်မှာไรน์စတားလင်ပေးတာကနေအခိုက်ကုလုပ်ငန်းဦးဆောင်ကိုတွင်းတယ်အဲ့ဒီနောက်ပိုင်းမှာလဲကက်ဘရီဒေဘရိုင်းနာအခွင့်အရေးရတာတော့ဒုတိယပိုင်းမှာဆိုရင်စတားလင်ရတဲ့ chance ဒီဒေဘရိုင်းနာထိုက်ရတဲ့ chance စီအပြင်းပွဲပိကန်ဒီမှာဒီ ဘလူးစာဘွန်လာတဲ့အကွဲရောရရချန်စီဆိုတော့တော်တော်ကိုရတာဂိုးသမားဒါလိုလက်စွမ်းပြသွားတယ်ပါတယ်ဒါမဲ့ City အတွက်တီချာပေါဒုတိယဂိုးပေါ့အမြင်နဲ့ City နေနဲ့ဒုတိယဂိုးကပျော်နေကြတာ55မိနစ်မှာファရန် Torres တွင်းသွားတယ်ဒီဂိုးကသူ့အတွက်လေ Force number 9ကစားရင်းကနောက်ထပ်ဂိုးရတာပါ City အတွက် D9 ဘွဲခပရီးမီးယားလိမှာတကယ့်ကိုအေးပါတယ်။မအောင်လဲဆိုတော့ Chelsea ရှုံးနေတဲ့အခြေ United တီချတဲ့အချိန်မှာသူတို့အတွက်တကယ့်ကို big 3 point လို့ပြောရမှာပါ။ဒါဟာဒီဒီဘွဲမှာ City ကနောက်ထပ် clean sheet ရခဲ့လို့ပြိုင်ပွဲရဲ့အရေးအကြီးဆုံး73ချိန် ယားရှိနေတယ်ဖြစ်ပါတယ်။တစ်ချိန်တည်းမှာပဲကစားတဲ့ဘွဲမှာ Everton ကဇာအောင်ဆုံးက Sheffield United ကိုသူလိုနိုင်လိုက်တယ်။ Everton နေနဲ့အမှန်တိုင်းပြောရင် City လိုပဲသူတို့လေ dominate လုပ်တယ်။ဒါပေမဲ့ Sheffield ကတော့သိုက်တော် create လုပ်နိုင်တဲ့ chance တော့ရှိဘူး။တလုံးနေတော့ goal ကို Everton က minute 80ကျော်မှ decorate ပေးတာကနေစီကူတင် twin သွားတာ။ဒါပေမဲ့အဲ့ဒီ goal မသွင်းခင်မှာပထမပိုင်းမှာတော့ twin Dominic Calvert-Lewin ရဲ့အခွင့်အရေးတွေ chance တွေတော်တော်လေးရခဲ့တယ်။ဒါပေမဲ့ Sheffield ခံစစ်ကိုသူတို့မကျော်နိုင်ခဲ့ဘူး။နောက်ဆုံးမှတော့ minute 80ယောက်မှ goal စီကူတင် twin လို့သူ goal က Premier League မှာဒါဒုတိယမြတ် ဂိုးဖြစ်တဲ့ပြီးတော့သူတို့အသင်းတွေဒုတိယနေရာကိုရအောင်ပို့ပေးလိုက်တယ်။တူတူကြကြစနေနေ့ကန်သွားတဲ့ပွဲမှာ top goal scorer race ကတရားမှဂိုးပြောင်းလဲမရှိလို့ဆာလက်ကာ73ဂိုးဒိုမီနိကကာဗေလူးဝင်71ဂိုးဂျီမီဗာဒီ71ဂိုးနဲ့ဆွန်ကာ71ဂိုးရှီစေပါ။ဆိုတော့ပိဋ္တတ်ဒီနီနဲ့စနေနေ့ပရီးမီးယားလိပွဲမှာ Manchester United မှာရော Paris Anne နဲ့လည်းတပတ်က Arsenal နဲ့ Chelsea ဘက်မှာ Arsenal အသင်းရဲ့ performance နဲ့လူငယ်ကစားမလို့ရဲ့ခြေစွမ်းကိုဘလို့မြင်မိလဲ။ Lampard ရဲ့အသင်းကရောအဝေးကွင်း၃ပွဲဆက်ရှုံးနေတယ်။သူတို့ရဲ့ခြေစွမ်းကဘာကြောက်ဒီလောက်ထိစိုးဝါနေရလဲ။ Man City ရဲ့ chance နဲ့ Everton ရဲ့ chance အကြောင်းဒီကိုလေ comment မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေတယ်။အားလုံးကိုကျေးဇူးတင်ပါတယ်ဗျာ။